ခရီးပြည်နယ်ဝန်ကြီးချုပ် UFH ရှူကိုဝန်ကြီးချုပ်ရာရုကနေတမရအယုံကရက်ဆဲလိုက်ပါပြီ။ဒီကနေ့မွန်လွဲပိုင်းမှာပဲရက်ဆဲလိုက်တာပါ။ဖွဲ့စည်းပုံခြေခံဥပဒေပုံမှန် 263 ပုံမှန်ခွဲ9ပုံမှန်ခွဲငယ်200ပြည်ထောင်စုစိုးရအဖွဲ့ဥပဒေပုံမှန် 80 နဲ့တိုင်းဒေသကြီးသို့မဟုတ်ပြည်နယ်စိုးရအဖွဲ့ဥပဒေပုံမှန် 55 တို့ပါပြဋ္ဌာန်းချက်တွေအရခရီးပြည်နယ်ဝန်ကြီးချုပ်ကိုတာဝန်ကရက်ဆဲလိုက်တာဖြစ်တယ်လို့နိုင်ငံတော်တမရကစက်တင်ဘာ3ရက်နေ့ရက်စွဲနဲ့လက်မှတ်ထိုးထုတ်ပြန်လိုက်တာဖြစ်ပါတယ်။ပြည်ထောင်စုတမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန် 263 ပုံမှန်ခွဲ9ပုံမှန်ခွဲငယ်2ပြည်ထောင်စုအစိုးရအဖွဲ့ဥပဒေပုံမှန် 80 နဲ့တိုင်းဒေသကြီးတို့မှပြည်내အစိုးရအဖွဲ့ဥပဒေပုံမှန် 55 တို့ပါတာဝန်ချက်များအရခရီးပြည်내အစိုးရအဖွဲ့ဝန်ကြီးချုပ်ဥရဖောင်းရှူကိုတာဝန်မှရက်ဆဲလိုက်သည်နိုင်ငံတော်တမရပြည်ထောင်စုတမရမြန်မာနိုင်ငံခရီးပြည်내ဝန်ကြီးချုပ်ဥရဖောင်းရှူကိုဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေဖောက်ဖျက်ကျွလွန်နေလို့စုံစမ်းစစ်ဆေးရေးအဖွဲ့ကတွေ့ရှိပြီးတဲ့နောက်အဲ့ဒီဆွဆွဲပြစ်တင်မှုကိုကြားပြင်းနယ်လွှတ်တော်မှမဲခွဲဆုံးဖြတ်ခဲ့ရမှာထောက်ခံမဲ16မဲကန့်ကွက်မဲ4မဲနဲ့85ရာခိုင်နှုန်းထောက်ခံမှုရှိတဲ့အတွက်ကြောင့်ဆွဆွဲပြစ်တင်မှုအောင်မြင်သွားခဲ့ပြီးဒီကနေ့မှာနိုင်ငံတော်တမရကမိန့်ထုတ်ပြန်ခဲ့တာဖြစ်ပါတယ်မြန်မာနောင်းက UFH Found Show ကိုတာဝန်ကရက်ဆဲလိုက်တာနဲ့ပတ်သက်ပြီးမေးမြန်းခဲ့ရမှာခုလို့ပြောပါတယ်ကျွန်တော်တို့အကြီးအကဲဖြစ်တဲ့တမရကြီးရဲ့စီမံမှုသောသမှုကိုဂျင်းနေပြတာပဲအကောင်းဆုံးချူပန်းဆောင်ရွက်ခဲ့တဲ့အနေအထားတစ်ခုမှာဒါအခုလိုမျိုးဖြစ်ပျက်သွားတဲ့ကိစ္စတစ်ခုကခွန်အားတစ်ခုလုံးဖြစ်ပါတယ်နိုင်ငံအတွက်လည်းခွန်အားဖြစ်လိမ့်မယ်ကြည်သူတွေအတွက်လည်းခွန်အားဖြစ်လိမ့်မယ်လို့ကြေဝါယုံကြည်ထားတယ်ဥပဒေနဲ့အညီစီမံဖြည့်ဆင်းဆောင်ရွက်ဖို့နယ်လန်စတန်ပိုင်မယ်လို့ပြောချင်တယ်မျောလင့်ထားတာနဲ့တိုက်ဆိုင်မှုရှိလားဆိုတော့အကောင်းဆုံးမျောလင့်ထားတဲ့လူတစ်ယောက်အတွက်ကအဆိုးဆုံးကလည်းရင်ဆိုင်နိုင်ဖို့အတက်မယ်လို့ပြောချင်တယ်ခန်းစားချက်မရှိပါဘူးကျွန်တော်တို့ကတိုင်းပြည်ရဲ့အကျိုးပြည်သူတွေအကျိုးကိုဆောင်ရွက်တဲ့နေရာမှာခန်းစားချက်နဲ့လုပ်လို့မရဘူး။မမှန်ကန်နီလန့်တကြမူဝါဒတွေနဲ့အညီစီမံဆောင်ရွက်ပေးနိုင်ရမှာ။အားနိုင်နေတဲ့ဥပဒေတွေစီမင်းစည်းကမ်းတွေမူပေါင်းတွေကိုမှန်အောင်တက်မှတ်မှပြင်ပေးနိုင်ရမှာ။ဒါကြောင့်မလို့ကျွန်တော်တို့မြို့သားဒီမိုကရေစီဖွဲ့ချုပ်က Facebook အခြေခံဥပဒေကိုပြင်ဖို့ဒီဇိုင်းမှန်မှန်ကြိုးပမ်းခဲ့တာ။ဘယ်ဖွဲ့စည်းမှမကြိုးပမ်းဘူး။ဒီဖွဲ့တစ်ခုပဲရှိတယ်။ဒါကြောင့်မလို့2010မှာ NND ကိုမဲပေးဖို့အတွက်ကျွန်တော်တို့ပါတီကစီရင်နေတယ်။ဒါမူဝါဒပဲ။ဒါဟာ NND အစိုးရလက်ထက်ပထမဆုံးအနေနဲ့ပြည်내ဝန်ကြီးချုပ်တဦးကိုလွှတ်တော်ကနေမဲခွဲဆုံးဖြတ်ပြီးဖြုတ်ချနိုင်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာယာယီဝန်ကြီးချုပ်အဖြစ်ကြားပြည်내အစိုးရအဖွဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝန်ကြီးဦးဘော့စ်ကိုတာဝန်ပေးထားတယ်လို့ပြည်내လွှတ်တော်ဥက္ကဋ္ဌဦးလာထွေးကပြောပါတယ်ခင်ဗျာ။